တဲ့ပုံမှာမူတည်ပြီးဒီလူကြီးနဲ့ဒီပုဂ္ဂိုလ်ကြီးနဲ့ဒီစည်းစိမ်ကြီးနဲ့နေနေရပြီမဲ့ချုံနောက်ထားတဲ့လူကိုခံစားနေရတဲ့သူတည်းတော့ตายာပွဲမှမရှိတာသဘောပေါက်လားမသိဒီလူဖြစ်ရတဲ့အများကြီးပဲဟုတ်တယ်နော်အဲ့တော့ဒီနေရာမှာဒီအဲ့ဒီလိုအိဋ္ဌအနိဋ္ဌတွေကြုံတဲ့နေရာမှာတင်ညာကြောင့်လေကြပြောင်းကြပြန်နေဖြစ်မယ်အဲ့ဒီတင်ညာမှတ်မှုပေါ်မူတည်ပြီးတော့ဝေဒနာကตายာပွဲမตายာပွဲခံစားမယ်ဝေဒနာဆိုတာကဓမ္မမေဆိုလို့သိတဲ့အတိုင်းဝေဒနာအပြားတွေရှိတာ哦အဲ့ဒီตายာပွဲမตายာပွဲတွေခံစားမယ်အဲ့ဒီဝေဒနာတို့ဒီလေဘယ်ပေါ်မှာမိတည်ပြီးဖြစ်လဲဆိုတော့ဝေဒနာရောတင်ညာရောသင်္ခါရခန္ဓာဆိုတဲ့တရားတွေကနံနေဖြစ်နေတော့အဲ့ဒီနံတရားတို့ဒီဘယ်ပေါ်မှာမူတည်ပြီးဖြစ်လဲဆိုရင်ဝေဒနာဖြစ်ရခြင်းကဒီတိုင်းတမ်းမဖြစ်ဘူးဖတ်တာဖြစ်မှာဖြစ်တာဖတ်တာဆိုတာလည်းဒီတိုင်းတမ်းမဖြစ်ဘူးတလာယရဏပေါ်မူတည်မယ်ဆိုတော့တလာယရဏဆိုတာဒီလွယ်လွယ်ပြောရင်ပတာရယုံ၅ပါးမဟုတ်ဘူးလားသာဆိုရင်ဘယ်ပေါ်မူတည်လဲတဏှာယတနာဆိုတဲ့ပေါ်လဲဖြစ်မယ်နောက်တခါအာယုံယုံနဲ့ဒွါရယုံနဲ့တိုက်ရမှာမှတ်လားဒါဆိုရင်ဝေဒနာဆိုတာအာယုံယုတ်ကဲအဓိကတော့အာယုံယုတ်ကိုပြောချင်တာမဟုတ်ဘူးပေါ့ဒွါရယုတ်ကဲတိုက်မှုကြောင့်ဒီဟာဝိညာဉ်စိတ်ကလေးဖြစ်လာတယ်ဖတ်တာဆိုတာဖြစ်လာတယ်ဟုတ်တယ်လားဖတ်တာဆိုတာဒီဘာကိုယူလဲဆိုရင်အာယုံယုတ်နဲ့ဒွါရယုတ်နဲ့ဒီမှာမြင်အောင်ပြောမယ်နော်အာယုံယုံနဲ့ဒွါရယုံနဲ့တိုက်လိုက်လို့ရှိရင်ဒီနေရာမှာလာလိုက်မယ်ဝိညာဉ်စိတ်ဖြစ်မလာဘူးလားဝိညာဉ်စိတ်ဖြစ်လာအဲ့ဒီလိုအာယုံနေဒွါရတွေတိုက်ဆိုင်မှုကြောင့်ဝိညာဉ်စိတ်ဖြစ်တာကိုပဲဖတ်တာလို့မသုံးလားသူကကြော်ကြော်သွားတာနော်ဖတ်တာလို့သုံးတဲ့အတွက်ကြောင့်ဝေဒနာရဲ့အကြောင်းကိုပဋိစ္စသမုပ္ပါဒ်နဲ့ကြည့်ဖတ်တာဖြစ်စရာဝေဒနာလို့ပဲသုံးနေမယ်ဟဲ့ဒီဖတ်တာဖြစ်ဖို့ဆိုတာရုပ်ပေါ်မှာမိတည်ရတာမဟုတ်ဘူးလားသာဆိုတဲ့အတွက်ကြောင့်အဲ့ဒီဝေဒနာဆိုတဲ့ตายာမှုမตายာမှုတို့ဖြစ်ရခြင်းသည်တိယာခွဲ့နဲ့တူတဲ့ရူပခန္ဓာဆိုတဲ့ရုပ်ပေါ်မူကြီးဒါခဏထားအောင်မယ်နော်တရားလေးတွေပါလေဒါလေးတွေရုပ်ပေါ်မှာမှီတည်တယ်ရူပခန္ဓာပေါ်မှီတည်တယ်အဲ့ဒီတော့ဒီအာယုံယုံနဲ့ဒွါရယုံနဲ့တိုက်လိုက်တဲ့အခါမှာဝိညာဉ်စိတ်ဖြစ်လာဖြစ်လာတဲ့ဝိညာဉ်စိတ်တွေဒီလိုယူလိုက်ကြဆိုဖြစ်လာတဲ့ဝိညာဉ်စိတ်တွေဘာကိုခံစားလဲဝေဒနာကိုခံစားတဲ့အတွက်ဝေဒနာဤခံ sorry ဝိညာဉ်စိတ်ဤခံစားအပ်တဲ့အတွက်ကြောင့်ဒါကိုဝေဒနာလို့သုံးတယ်။သဘောပေါက်လား။ရှင်းလား။ဒါဒီပါနဲ့တူလဲထမင်းရှင်နဲ့တူတယ်။ဒီလိုဆက်လိုက်တာပဲကောင်းတယ်နော်။အဲ့ဒီဒီယာခွဲ့နဲ့ထည့်ထားတာကိုထမင်းရှင်ကစားတယ်။အဲ့ဒီထမင်းရှင်ဒီဝိညာဉ်စိတ်နဲ့တူတယ်။ဟုတ်တယ်လား။ဒါကြောင့်လဲအဲ့ဒီရဲ့ဝေဒနာရဲ့အရာသာပေါ်တဲ့နေရာမှာဟလာထမင်းစားတယ်ဆိုတဲ့နေရာမှာလေတရားခွက်ကိုစားတာမဟုတ်ဘူးတရားခွက်ထဲမှာရှိတယ်ထမင်းကိုစားတယ်စားတဲ့အခါမှာအရသာကိုသိတာဝိဇိမဝိညာဉ်စိတ်ကသာသိသွားတာဟုတ်တယ်လားဒီလိုပဲဝိညာဉ်စိတ်ဒီအာယုံယုံနဲ့ဒွါရယုံတိုက်ပြီးတော့မှဖြစ်တယ်မှီတည်ပြီးတော့မှဖြစ်လာတယ်အဲ့ဒီအာယုံယုံနဲ့ဒွါရယုံရဲ့တိုက်ပြီးဖြစ်လာတဲ့ဝိညာဉ်စိတ်ကဘာကိုခံစားမလဲအဲ့ဒီစီမံကံစီမံပေးထားတဲ့အာယုံရဲ့အရသာကိုခံစားမယ်ဒါကြောင့်အာယုံရဲ့အရသာခံစားမှုဒီဝေဒနာပဲဒါကြောင့်ခံစားအပ်တဲ့အတွက်ကြောင့်အာယုံကိုခံစားအပ်တဲ့အတွက်ကြောင့်ဒီနေရာလေးမှာပြန်ကြည့်မယ်ဆိုရင်ရူပခန္ဓာဆိုတာဒီဝေဒနာဤမှီရာတရားခွဲ့နဲ့တူတယ်ဝေဒနဲ့ခန္ဓာသည်ဝိညာဉ်ဤခံစားအပ်သောကြောင့်တကယ်တော့ဝိညာဉ်ကဒီဝေဒနာကိုခံစားတာမဟုတ်ဘူးเนาะဒီနေရာမှာဝိညာဉ်ခံစားတာကဓာကြီးကိုခံစားတာဟုတ်တလားဟုတ်လားဟုတ်လားအာယုံကိုခံစားတာအဲ့ဒီအာယုံကလေကံကလှုပ်ပေးလိုက်တာအဲ့ဒီကံကလှုပ်ပေးတဲ့အာယုံကိုတင်ညာကလေကြပြောင်းကြပြန်ဖြစ်အောင်သူမှတ်ပေးမယ်မှတ်သေးတဲ့ပုံမှာဝေဒနာကตายာပွဲလို့ခံစားမယ်ခံစားပြီဆိုတာနဲ့စိတ်ကတွဲလားမတွဲဘူးလားတွဲနေတဲ့အတွက်ကြောင့်တကယ်တော့အာယုံကိုခံစားတာကဝေဒနာဒါပေမဲ့အဲ့ဒီဝေဒနာကစိတ်နဲ့တွဲတဲ့အတွက်ကြောင့်စိတ်ခံစားတယ်လို့ပဲသုံးလိုက်တာသဘောပေါက်လားမသိဘူးဝေဒနာကအာယုံကိုခံစားတယ်ဆိုရင်စိုးစိုးပိုင်ပိုင်လို့မခံစားဘူး तू ကစိတ်ကသာလေစိုးစိုးပိုင်ပိုင်ခံစားတယ်ဒါကြောင့်သူ့ဥပမာနဲ့သူ့ဥပမေယကိုကျမတို့ဆက်ဟတဲ့နေရာမှာဒီအပြီးတမှာသဘာဝကိုမပါရင်လွဲလို့နှိုက်ရတာခက်တယ်နော်အဲ့တော့ကျမတို့သင်စဉ်တော့အဲ့လိုလေသဘောမပေါက်ပါဘူးအဲ့တော့ကျမတို့ကရူပခန္ဓာသည်ဆိုဒါလေးကုကျင်သေးလားမသိဘူးကုကျင်သေးလားကုလိုက်အောင်နော်ခုပြီးတော့ကျမဆက်ရှင်းမယ်ဆိုရင်ရူပခန္ဓာဝေဒနာခန္ဓာသင်ညာခန္ဓာ
Then Kare Kanda. Winyane Kanda. Ascend I hoya jinga. Rube Kanadi. Tementen is so dia quenet duty. We the neck Kanadi. Eri dia quete machide. Tamin sure. Bosin it duty. Hotela, the lady Gilme. Then yet Kanadi. Hari Tamingo, Dravido, Ayada Boa. Sayame. เฮลียาเนี่ยดูดิဟုတ်တယ်လားအဲ့ဒီเฮลียาကိုအရာသာရှိတဲ့ရှိအောင်ကောင်းတဲ့ကောင်းအောင်သမင်းနဲ့เฮลียาကိုချက်ပြီးတယ်သဖို့တဲ့ဒီသင်္ခါရခန္ဓာနဲ့တူတယ်အဲ့ဒီချက်ပြုတ်စီမံပေးထားတဲ့เฮลียาကိုစားလိုက်သမင်းရှင်ဒီဝိညာဉ်နဲ့ခန္ဓာနဲ့တူတယ်ဒါလေးပဲလို့မှတ်သွားတာပဲဒါဆိုလွယ်လွယ်လေးပဲ ဥပမာရေးတိုင်းမှတ်သွားရင်ဒါလွယ်လွယ်လေးပဲ။ဒီမှာတို့ဒီမှာအကြောင်းပြချက်တွေထည့်တဲ့အခါကျတော့အဋ္ဌိအကြောင်းပြချက်ဥပမာရနဲ့ဆက်ထည့်တဲ့အခါကျတော့အပြီးဒီမှာသဘာဝအောင်နားမလည်ခဲ့သွားအောင်အလွယ်ဆုံးကဒါလေးပဲမှတ်ထားလိုက်ခွဲ့ဥပမာနော်ခန္ဓာ၅ပါးကိုခွဲ့ဥပမာနဲ့ပြောပြပါဆိုရင်ဒါလေးရင်ရေးတိုင်းပြီးပြီနော်ရူပက္ခန္ဓာသည် ဘောဇင်နဲ့တူတယ်ခမင်းနဲ့တူတယ်ဘောဇင်ဆိုတာခမင်းပေါ့ခောက်ဆွဲလို့စသဖြင့်ပြောလို့ရတယ်ဘာကြည့်စီတာဘောဇင်ဟောဟုတ်ပြီနော်တင်ညာသည်စားပွဲဟင်းလျာနဲ့တူတယ်တင်္ခါရခန္ဓာသည်ချက်ပြုတ်စီမံပေးတယ်စဖို့တယ်နဲ့တူတယ်ဝိညာဉ်နဲ့ခန္ဓာသည်ခမင်းရှင်နဲ့တူတယ်ပြီးပြီနော်ခွဲဥပမာနဲ့ပြောပါဆိုစာမမတည်နေအရန်မေးလို့အကြောင်းပြချက်ထည့်တဲ့အခါကျတော့ဥပမာပေါ်မှာဥပမေယဟတ်
nên trụ đi. Thế nhé khán nào đi, vệ đề nhé khán nào ta ya áo, lâu bê ra nên trụ đi. Hả lưu lại. Thế nhé khán nào đi, hãy đi vệ đề nào đi, tế nhá đi ta ya mục chất lào, phiêu yên xí yên đàn mù nên trụ đi. Phiêu yên xí yên bê đề nhá gô, á yô nê chất lào đi, tình khán nào phiêu yên bê lại đi, á yô nê gô, số đi à khán ra nê ra, á yô ngô mùi lio dù nê ra, á yô lâu tâm nhá o dù nê ra bà đu lê. Vì nhìn khả năng, ảnh bình bình, ảnh lùi mà lại đó. Nó ảnh xuyên lùi đó áo. Nó cũng là tập hồ tây án này, dù ra cháu rồi. Ảnh bình mà tây yêu đi bà là rô lì, tập hồ mấy sử tính nàm lì mà lì sô lù ra tiêu mưu kì lại đó. Thì lấy này là, dì đánh xuyên lùi đó áo. Ảnh rồi, dì nè mà rù bè khả năng yá, yô nè xe xe bà, vì đề nè khả năng yá, vì đề nà xe rà tây đá rì mà yù nè nè rà tì bì đó áo. No, ero, kana nga ba hozingu, tamin sa vwe de kune, ubama nan sa bi bio basi, bio bia bi basi. No, rube kana di, tia kwenne tru di, wirene kana di, bozine tru di, tinye kana di, hin sa vwe henlia, bozine tue sa yame, sa vwe henlia ne tru di, tinga re kana di, chatio siman pi eto, kubien siman pi eto, suppose ne tru di, wenya ne kana di, suppose the tabu siman bia do, tamin bozin, dia quene teta the mia, tamin bozin rugu, sada do, tamin shene dubadi. Kana ne biome, rube kanadi, widene kana e mia psibadi. Dinye kanadi, widene kanago, taya web hi al, ubin bi, taya web loop hi al, lobe de badi, hola matabi de badi. Hold on, we did not can samuri dayao, matabi de badi, tinkare kanadi, we alak ayo nego, alakone ayo, magone ayo ne, we did not can zayami ayo nego, alakubian cmp de badi, tinkare kanabubian cmp ato, we did not can zayami ayo manda yuego, sega asodia usang yi, muilio badi. อ๋อเลยอยู่ได้ไหมสิ่งก็ขันร้ายดีสุดหรอจะมารู้ว่าประมาณเนี่ยอยู่ช้าเลยด้วยแต่ไม่รู้ที่เป็นตัวอะไรเด็กเหรอฮัลโหลเวียนเนี่ยขันร้ายสุดร้ายดีเวียนนันเวียนนันดีเวียนนันดีอุดอบอสิงกูซาเดตโตจังสุดหรอที่เนี่ยมาแต่ไม่รู้ยี่จะมารู้ว่าสิ่งก็ทิ้งเดินมาซาเจียร์ก็แค่ตัวเลยเนาะ ก็บอกสิ่งกูสาดเด็ดทำไมเสียงเนี่ยดูบาดีเออจะบอกว่าจุ๊บิสาเจ็บไหมรูปแบบขนาดดีเวลาอีมีอาพิจิตรจังตียาคนเนี่ยดูบาดีสาเจ็บไหมเอาไปเนาะรูปแบบขนาดดี
为了那一米呀皮多强地呀困难住吧的，为了那看那的为你一看啥爱多强不是你住吧的，第二看那的为了那一大呀看啥不下劲爱强皮多强啥不也很了你住吧的。丁卡瑞看那的不必是因的多叫把那住嘞是不得你住吧的。为娘你看那的为着那的无多保险过啥的多叫啥的多他们写你住吧的是啥叫路路的吧好比呢哎路里面住这段第二个的阿罗他妈没事路地比他说出门接着一样啦而且嘛三哎呀的是大路他呢看到阿爸古接着罗写面耍培养的他们不会你开南院和他本古地干子呀阿伯呢你要批数比给吧所以不要这样他们也看到阿爸古快五百万的批吧路来路来没得的那就路没本给他们不要这样阿拉里接他们，阿里路看那阿巴路也快杀西里路呢，诸多的波阿片，路西的最强，看那伊个呢比比走，路西多，诸多的波阿片，伊面多看那阿巴路伊快杀西里呢，诸多的波阿片，哎，这就骗骗他。伊面多看那阿巴路伊快杀西里路呢，诸多阿片是咯，看那阿巴个五百米呀，快杀西里路啊，五百嘛好点啦，诸多的波阿片。啊，路西多看那伊，那比比总多讲的片片他，比比总多讲看那阿巴古啊，新一代好罗姆的，路伊他比吧，看那阿巴古啊，新一代好罗姆的，伊面多看那阿巴瑞快杀西的路呢，诸多的无阿片，啊，路西也多看那伊，那比比总多讲看那阿巴古新一代。好了不累的是压巴比吧喏哎对 study 留他比吧给拿着去去马路乌巴的那看他乌巴的那看他苏拉古不亏了也乌巴的随他的看他不喏乌巴的随了也看他古乌巴的那看他他讲这个是他的看他阿巴哎你看他阿巴阿波嘛乌巴的这压路拉随人把路动呢乌巴扎内看的，乌巴扎的亚鲁随意打鼓，乌巴扎内看那皮的最强。听你阿妈，乌巴扎内看那我帮伊，快来伊，乌巴扎阿帮，乌巴扎那阿帮看那不，喏，乌巴扎那阿帮看那我，快来伊，乌巴扎内看的，乌巴扎随你的看那鼓，乌巴扎内看那皮的最强，看那那乌巴扎嘛，白牙鼓漂亮么嘞？乌巴赞古漂白呀吧没，好比喏，乌巴赞孙女的看那嘛，把我漂完没？乌巴赞古漂完没？把将乌巴赞古漂完嘞？乌巴赞受到这样的阿古都这样些呢喽？第二个高级，干乌巴赞的老巴第二个，这乌巴赞的那不乌巴赞，阿扎瓦乌巴赞的，这第这一个是咯，乌巴赞里巴耶，第二个记着老巴这些。罗巴这里头呢，虽然也看那阿巴古乌巴人呢，看那苏罗，看那乌漂亚嘛，毛不巴乌漂亚嘛，乌巴人也认漂亚们。再讲，即使罗前面刷片个乌巴嘛，比他嘞，你话咱苏里
太乌米老尼的卡嘛，提不过的烟娃嘛，手里头两个老钱老，没老钱对着没，提包提娃米那边，太乌米老呢，来得及的米老呢，没年前呢，太熟的这边乌钢板个米老没熟，哎里没有年前呢，没年男人提包提娃那米那边提不提没，哎里路烟娃两手太乌米老尼的，提烂呢米个。喔门楼给门年一给嘛而且票抓不啊这地是的这样子而且票不而且这样子。怕路的今晚蓝素云这帮娃娃地抓没。这乌米朗的这帮娃娃地没这地没表演不忘谁谁地经的压力中央欧美不忘谁谁地经的压力中央欧美是啦这么如修南看哪里下你欧美下也杀地吸引没人那真的咒骂为了手在这样千万人是退屋米老人老你的米呢输你的人物那么飘地体一样飘不一致的说被地体来说五百人说你的我都是把有家没马路听你的阿扎瓦住八站说的德嘎呀地体一样飘不路的德嘎呀地体说了来不回来德嘎呀包地体德嘎呀帮地体嘛嘞帮我票啊嘛嘞地体票啊嘛德嘎呀说你看哪有票这是我一路没地咯德嘎呀地体嘛德嘎呀一票所以你看哪一段票一票路北亚嘛嘞多保养嘞哪里人哦这叫地里亚嘛我把人来看他是不是地亚的你说配亚个看他阿爸何必去把利益呢把讲我把人来看他何的来是不是这个路美国为哪么我把人地亚的所有不为你的看他个免税进入这么多个年龄的面阿龙的看他们面目这么多阿龙年龄的五百人来看哪一位八路的有路有有没面目我有路面他的这个不到他有路没面目我也面试一直有路面他的我干你的后天我干你的这里不嘛大牙木我是啦没修啦你的木我们是呢你我也面试出来别是多嘛出来的出来哪位后天我过去的都也走路线来提带们都路随你的都也有个礼物你在你的他的边里干部把着没他的边里他咋哇住把着没都念他所以你不哇在你啊可以吗农业片多来的概念这片多来的对呢就把我看到看到别人他这处把着呢端你了好的啦他叫这个念你啦看他们念我把人念你肉他的那内追改皮亚个你说皮亚的有的不够高这样的人我们也不够拉的看这个话的这个面的五百人你看啊这个个五百人你看啊嘛是啦五百人包你啦五百人我票背比了看啊苗子啊这个看啊个面嘛看啊也那啥都看那大来看啊面了嘛面嘛看啊我谋嘛看啊谋嘛看啊我没路径嘛看啊没路径嘛看啊我顺境嘛看啊顺嘛那般是啦笑嘛古老这么说不在偏呢是啦有人看到一样蒙着刚来家这个蒙了是蒙毛的收手没吧呗后边啦那么蒙毛的偏偏呢吧呗这个没蒙哎呦这个没偏这个没蒙的对着这一般不在家的当你啦这个多钱啦多钱的有这个没蒙的对着这个蒙了的请家了嘛这个六千啦这里蒙了啦我上路表演那边的念没不啦因为的念那边的念路某些都跟人家念路是吧看他面嘛那啥来看他都看来看他那啥来看他面嘛这个面嘛这个修奶嘛这里路面奶不啊八音飘啊嘛五八人我飘啊这里路修奶奶我面月修奶不嘛什么嘛你的这里的呀飘大古呗这里为到底路到哪里他讲这里为到底是吧那么如果不是那年飘来人这体为到底撇了没撇不了我都是把要家没嘛不顾得的话是的虽然今这体里干的先接比如就不能够快家面的那么如把不认识的人要了各位这体为到底这体为到底先的为不得那龙安的啥的就能够快家面因为就能也找我嘛但你要你为难你的就能把脚撇盘身心啊盘身路撇大了
都六六七家拉路，二六没皮啊，就那里也皮啊些，江阴个不得啥子毛病呢？不缠你的呢，你拉来着，俺都是把要家没嘛，不过在这瓦斯拉里来没洗，就那看那洗洗的就那都的，啊对嘛皮给的啦，哪个皮的啦？有嘛金十八十七八里没皮多呗呢？哪来着？到健康位置的那位到的。这体为斗地品，这体健康为着人啊，为斗地品，为谁给咋个？这人啊，不看阿片，多家家被夸难抓鼻炎，小难过绵绵受影，提不过的，为不得那修路下来。大家为不得那没修根，这体漂亮嘛啦，为不得那修鼻嘛漂亮嘛啦是，为不得那没修根那个，没修根那个，这体没问啊漂亮嘛，啊别着么漂亮的哟。年内看到白羊，他讲收入应该，怎么说五百人内看到好牙尖的，看到满面是不？看到满面嘛，看到也那啥都看那张面了呢。啊，可对呢，大把对哈撇哪里？怎么是一把手撇哪里？看到面啊没？看到面啊，就那面不？就那面不？对比别是一把孤零的，就那里也撇下去，一张脸我不得啥都没办法穿的呢，对了没？地里我路路那路啊，没路啊，皮路大路都没路可怜了。今年八月路，不是明年今年个快被勒了，快被人跟么他们股比了，为不得拿修理的电脑嘛，工资断了，哪来了？这叫打发电啊，电啊，打明年么好不？打发电啊嘛，木兰西的看那好比的呢，五百人你看那好见的，为不得拿是看为难不？电被你钱路都不包，给这叫五百人你看那是他们。看到我不漂亮耶，五百人帮我看着，好比喏，五百人帮我看那皮带最长，五百人这样篱笆就一，是哪个五百人？阿勇皮都看着，是哪个看着？五百人，你看那皮多嘞？刚五百人啥个五百人这样？阿罗这样如一，阿勇皮多个五百人，好在啦，罗给看到阿爸个看着。阿德沃这样干五百人杀起来，五百人这样瑞阿勇皮的看哪的，看那阿巴的马里，老狗的啦没把握的，起码如果那先进的嘛啦，谁是这狗巴的为娘来看的，谁是这狗巴嘛老狗的啦，谁是把配来人，老狗谁是谁的巴的，为娘六百人来看的，五百人随路压着，老狗的啦这样没把握，老狗的叫来咋没，老狗看那阿巴。罗基看到阿爸有什么路个手机啊？有那些那些吧？好的啦，有那些些吧的。如果看到的罗基问哦，比如谁的对阿仔那吧？谁的对阿仔那吧？说来哈啦，罗基那个是嘛不？比如谁的阿爸有没？罗基谁是谁的？来来表姐自然说言，罗基谁是谁的？谁的对阿仔呢？有那些些。回家来也爱来看那阿爸，别看那里，老给看那阿爸，老给在些些地说的呀，老狗的啦没把握，老狗的啦没把握说的呀，没得铺的没把握，他说老给在些些地过去，干嘛在阿在里哦没把握啦，干嘛在阿在里把的，老把爷你在木一木木看下来对，干嘛在话没好乌啦，如把阿如把说的谁的，如把阿如把不不话的说啥的。如巴阿如巴在哪路也一目见看呀的不哇的哇这样的没好不啦提婆妈呗路那节嘛不过在这哇阿都这哇要加路有的提查的哇没不啦没地要碰那啦为啥的哇没不啦阿都我这样离巴路的不阿见不为所的你哇的呀那的呀也是那不能啊一目乃啦没一目乃啦他讲罗基谁谁的得有主的阿都我这样如也阿勇是吧的是啦他为啦背后面五百人如也阿勇的是的是明哦他讲阿都我这样五百人这样阿都我来来吧五百人来来吧的喏他讲刚五百人杀到五百人这样阿都我这样如也阿勇是的五百人罗基看那阿巴的看那帮来着五百人你看那五百人你看那 definition 啊，大卫比多比，他说：“看到呢，
ဥပါဒာနဲ့ခန္ဓာဘယ်လိုထူးတယ်လဲအထူးလေးကြည့်အောင်ဥပါဒณะခန္ဓာမှာစလုံးပေါင်းချင်ခဲ့တယ်နော်။နငယ်လေးရဲ့နောက်မှာကာကြီးနဲ့ခါကိုဆင်လိုက်အောင်နော်။စလုံးပြုတ်ချင်ခဲ့။အာသဝတရားဥပါဒံတရားတို့ရဲ့အာယုံမဖြစ်တဲ့လောကီနံခန္လောကုတ္တရာနံခန္ဓာ၄ပါးလောကုတ္တရာနံခန္ဓာ၄ပါးလိုက်တာ။လောကုတ္တရာနံခန္ဓာ၄ပါးဆိုတာဘာကိုပြောတာလဲ။လောကုတ္တရာစိတ်စေတသိက်ဟုတ်လားရှင်။လောကုတ္တရာစိတ်စေတသိက်လောကုတ္တရာစိတ်စေတသိက်တို့သည်ဘာပဲယူလို့ရလဲခန္ဓာလို့ပဲယူလို့ရတယ်ဥပါဒံဆွဲလို့မရပါဘူးတဲ့ရှင်းပါတယ်နော်ဒါမခက်ပါဘူးဆက်အောင်ရူပခန္ဓာကရူပခန္ဓာဆိုလိုက်တာရူပခန္ဓာသည်သဘောတူတဲ့ရုပ်စုကိုပေါင်းယုံတက်တက်ပဲဆိုရင်တော့ဘာလို့ပဲခေါ်လဲခန္ဓာပါပဲတဲ့ဆက်မယ်ဒီဘက်ကိုတွဲမယ်ဥပါဒံတရားအာသဝတရားတို့ရဲ့အာယုံအဖြစ်ယူရင်တော့ရူပခန္ဓာသည်ဘာပြောင်းသွားလဲဥပါဒံနဲ့ခန္ဓာဒါကြောင့်ဓမ္မမေဆွေတို့တွေ့ခဲ့သားပဲယုံ28ပါးသည်ရူပခန္ဓာလည်းမီရူပပါဒံနဲ့ခန္ဓာလည်းမီရှင်းပါတယ်နော်ဆက်မယ်လောကီနံခန္ဓာ၄ပါးဆိုတော့လောကီစိတ်၈၁ရယ်သူနဲ့ရှင်နဲ့စေတသိက်စေတသိက်52နော်ခုနကလောကုတ္တရာစိတ်စေတသိက်ဆိုတာကလောကုတ္တရာစိတ်ရယ်စေတသိက်36ကဲဟုတ်လားဟုတ်လားဟုတ်လားကြားဘူးတလူလူပါပဲနော်ကြားဘူးတလူလူပဲမှတ်ထားနေဟုတ်ရဲ့လားလောကီနံခန္ဓာ၄ပါးဆိုတော့လောကီစိတ်၈၁ရယ်စေတသိက်52ပါးတို့သည်ဥပါဒံအာသဘောတရားတို့ရဲ့အာယုံမဟုတ်ရင်တော့ခန္ဓာပဲဆိုတော့ကျမတို့ရှိကြမှာပေါ့စဉ်းစားနေနေကြည့်ရအောင်လောကီစိတ်88ကိုကျမခွဲပြမယ်ကာမစိတ်54ရောမပါဘူးလားပါတယ်နော်ရူပစိတ်15ပါးရောအရူပစိတ်12ပါးရောပါမယ်ပေါ့ကာမဘုံသားတွေမှာအဖြစ်များတာကာမစိတ်ဟုတ်တယ်လားရူပဘုံသားတွေမှာအဖြစ်များတာကိုရူပဝဆရာစိတ်အရူပဘုံမှာအဖြစ်များတာကိုအရူပဝဆရာစိတ်ကာမစိတ်54ပါးလုံးသည်ပုဂ္ဂိုလ်တိုင်းမှာမဖြစ်ဘူးသူ့အစ်စ်နဲ့သူကွဲသွားတယ်ဆိုပါစို့ရဲ့ကာမဘုံသားယဟန္တာတွေမှာရောကာမဘုံသားယဟန္တာတွေမှာရောကာမစိတ်မရှိဘူးလားရူပဘုံသားယဟန္တာတွေမှာရောရူပစိတ်မရှိဘူးလားအရူပဘုံသားယဟန္တာတွေမှာရောအရူပစိတ်ရှိတယ်တခြားတခြားကာမဘုံသားယဟန္တာမှာအခြားရူပအရူပလည်းရှိနေရူပဘုံသားယဟန္တာမှာလည်းကာမစိတ်အချို့တဝဲနဲ့သူ့ရူပနဲ့သူ့ရဲ့မြင့်နဲ့အရူပလည်းရှိခြင်းရှိမယ်ဆိုပါစို့ရဲ့အဲ့ဒီလိုယဟန္တာဖြစ်ပြီဆိုတော့ယဟန္တာတို့ရဲ့စိတ်ယဟန္တာတို့မှာရှင်နေတဲ့စေတသိက်တွေဘယ်ဘုံသားကယဟန္တာပဲဖြစ်ဖြစ်သူတို့ရဲ့စိတ်တွေဥပါဒံအာသဝရဲ့အာယုံကလွတ်မနေဘူးလားလွတ်နေရင်သူတို့ကြတော့ခန္ဓာတက်တက်ပဲမိတာပေါ့ကျမတို့ကြတော့ကျမတို့ရဲ့ကာမစိတ်ကျမတို့ရဲ့စေတသိက်သည်ဥပါဒံအာသဘောရဲ့အာယုံကတ်နေတော့ဥပါဒံနဲ့ခန္ဓာပေါ့ရူပပြမပုထုရှင်ရူပပြမတိခ္ခာတွေမှာလဲဥပါဒံအာယုံဖြစ်နေရင်သူတို့ရဲ့စိတ်စေတသိက်သည်လဲဥပါဒံနဲ့ခန္ဓာပဲအရူပပြမတို့ရဲ့စိတ်စေတသိက်သည်လဲဥပါဒံအာသဘောကမလွတ်သေးတဲ့ယဟန္တာမဟုတ်သေးတဲ့အရူပပြမများရဲ့စိတ်စေတသိက်လဲဥပါဒံနဲ့ခန္ဓာရှင်းလားဒါဆိုရင်သုံးစပုံမှာရှင်းလင်းနေကြတဲ့ပုထုရှင်တတ္တဝါအလုံးအာသဝတရားလုံးဝမလွတ်သေးတဲ့တိခပုဂ္ဂိုလ်တို့ရဲ့စိတ်စေတသိက်လောကီစိတ်စေတသိက်မှန်တယ်၍ဒီဥပါဒံအာသဝနေမှာရှိနေတယ်၍ဥပါဒံနဲ့ခန္ဓာဒါဆိုရင်ဥပါဒံနဲ့ခန္ဓာမဟုတ်ဘဲနဲ့ခန္ဓာတက်တက်ပဲကျန်သွားတာယဟန္တာပဲကျန်တော့တာပဲဒါကြောင့်ကျမတို့မှကြတော့ခန္ဓာတက်တက်တွေမကဘူးဥပါဒံဆိုတဲ့ကိလေသာပါရှိတယ်ဖခင်ယဟန္တာကြတော့ခန္ဓာသာရှိတယ်ကိလေသာမရှိတော့ဝိဘက်ကမ္မဇာယုတ်ခန္ဓာကျွင်းရှိလျက်ခန္ဓာအာယုံပြုတ်ရတော့ကိလေသာသာချုပ်တယ်ကိလေသာနိဗ္ဗာန်
Data Damiga, Gilita Sochin, Data Damiga, Nibandi, Taubari, Data, Niban, which are a thing in Davi. Hotela, Kamamo, Gilita Lecho, Canale Cho, a Bicho Dao Jaro, a new body data, Niban, Samaruga, Canale Side, Gilita Lecide, Samarua, Bani Bamashu, Bani Bamamiao, Nimino, Kaja, Samaru de Mamisu, Neniaga, Joso, Yo Daive. Senior like a kaido, Kajan, we better not do a shoot a kaido, Eddie a kaikalima, you go from Matabawali.